မျိုးသမီးငယ်တွေကိုစီယုံကပြည်တစာအဖြစ်အတင်းကျပ်စေခိုင်းမှုပြုလုပ်ပြီးငွေကြေးကောင်းပုံဖြတ်တာတွေပြုလုပ်ကြသူတွေကိုဖမ်းဆီးရမိခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ဂျွန်လ24ရက်နေ့ကမင်္ဂလာတော်မြို့မှာရဲစခန်းကိုရောက်ရှိလာတဲ့ပြည်တစာအဖြစ်အတင်းကျပ်စေခိုင်းခံရသူအမျိုးသမီးငယ်တအူးကိုအမှတ်6လူကုန်ကူးမှုတားဆီးနေနေရေးတပ်ဖွ
ဒီနောက်စိုင်ကယ်ကယ်ရီမောင်းနေသူဆန့်ရှီခေါ်ဇော်ရှင်းခေါ်ဟန်ဇော်ရှင်းနဲ့တွေ့ဆုံခဲ့ပြီးပြည်တစာအဖြစ်လုပ်ကင်မယ်ဆိုပါကငွေလူတလောက်ထုတ်ပေးမယ်လို့စီယုံပြောဆိုတဲ့အတွက်လိုက်ပါသွားခဲ့ကအဆိုပါဆိုင်ကယ်မောင်းနေသူကတဲခုခန်းတွေကိုပို့ဆောင်ကပြည်တစာအဖြစ်လုပ်ကင်ခဲ့ရပေမဲ့တရက်ကိုကြက်တထောင်သာရရှိခဲ့ပြီးအခြားပြည်တစာမိန်ကလေးတွေနဲ့အတူနေထိုင်ခဲ့
ထိုင်ခဲ့ရသလိုဆန်ကယ်ကယ်ရီမောင်းနှင်သူဆန်ရှေခေါ်စောရှင်းခေါ်ဟန်စောရှင်းကလည်းအလိုမတူဘဲတာမယာအဖြစ်ပြုချက်မှုတွေရှိခဲ့တယ်လို့သိရပါတယ်။ဒါကြောင့်ဂျွန်လာ၁၂ရက်နေ့မှာတော့ပြည်ထစာအဖြစ်လောက်ကင်မှုပို့ဆောင်ခြင်းမိခင်ဖြစ်သူနဲ့တွေ့ဆုံပြီးပြန်လည်လိုက်ပါလာခဲ့ကြောင်းထွက်ဆိုထားတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီအတွက်အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီး
ကျွလွန်သူတွေကိုဖမ်းဆီးရမိဖို့ဆောင်ရွက်ခဲ့ကဆန်ရှိခေါ်ဇော်ရှင်းခေါ်ဟန်ဇော်ရှင်းနဲ့ခိုင်းစပယ်ဦးတို့ကိုကျွလွန်နှစ်နှစ်နဲ့အမှုဖွင့်ပြီးကျွလွန်သူတွေကိုဖမ်းဆီးရမိဖို့ဆောင်ရွက်ခဲ့ကဆန်ရှိခေါ်ဇော်ရှင်းခေါ်ဟန်ဇော်ရှင်းနဲ့ခိုင်းစပယ်ဦးတို့ကိုကျွလွန်နှစ်နှစ်နဲ့အမှုဖွင့်ပြီးကျွလွန်သူတွေကိုဖမ်းဆီးရမိဖို့ဆောင်ရွက်ခဲ့ကဆန်